ကျေးဇူးတော်ရှင်အဂ္ဂမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်73ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောယဟန္တာကြီးနှစ်ပါးအမေးဖြေတရားတော်ရှင်သာရိပုတ္တရာကသာရိပုတ္တရာကြောင့်တရံတော်နေတဲ့အချိန်မှာရှင်မဂုတိကဆိုတဲ့ယန္တာကြီးကလည်းရှိတော့အာရတ္တိကလည်းဆိုရင်ယန္တာကြီးတော့ဖြစ်ကြပြီ။နောင်လာမဲ့သားရဟန်းကဖြစ်တဲ့နည်းဒုက္ခကတိငိမ့်တဲ့တန်ត្រာကြီးမှဖြစ်တဲ့နည်းကိုငါတို့ကအမေးဖြေလောက်ရလို့ရှိရင်ဖြင့်နောင်ဒီမှတ်တမ်းလေးကျန်ရပြီကလားဒီလမ်းတန်းလိုက်ကြလို့ရှိရင်ဒုက္ခဝမှရွတ်ကြလိမ့်မယ်ဆိုတဲ့စိတ်ထားနဲ့တယောက်ကအမေးကန်တယောက်ကအမေးသမားဆိုပြီးကြလားအမှန်ကြီးလာသွားတော့ကရုဏာကြီးနဲ့အမေးဖြေလုပ်ကြတယ်လို့မှတ်ရမယ်နော်။ဒါတရားမသိလို့တရားမေးတယ်ဆိုတဲ့အခြေအနေမျိုးကိုမြည်ပါနဲ့။တရားမသိလို့တရားမေးတာမဟုတ်ဘူး။နောင်နာနောက်သားတွေဒုက္ခကိုကျစ်တဲ့နည်းငါတို့အမေးကလည်းယန္တာအမေးမကလည်းယန္တာခိစ္စပိပိတပုဂ္ဂိုလ်ကြီးဘုရားတဲ့ကိစ္စပြီးသားပုဂ္ဂိုလ်တွေနိမနိတ္တရာကိုဘယ်ကုန်ဖြစ်ကုန်နေကြပြီဒီကလားကျိုးစားကြလို့ရှင်ဖြင့်ငါတို့တရားဒီသာသာရှိသလားအာထုတဲ့ပုဂ္ဂိုလ်တွေအာထုတဲ့လို့ရှင်ဘယ်ချင်းမဆိုဒီနည်းတိုင်းလိုက်လာလို့ရှိရင်ဖြင့်လောရခီးကိုအပြီးတန်ရောက်လိမ့်မယ်ဆိုတဲ့စိတ်ထားနဲ့အမေဖြစ်လုပ်ချက်သည်အဲ့တော့ဒီဓမ္မတွေကဘယ်လိုမှတ်ရမလဲ။တို့ကျောင်းဘုန်းကြီးကတစ်ဆင့်ပြောပြတယ်။တို့သွားကြည့်လို့ရှိရင်တွေ့မှာမဟုတ်ဘူး။ဒီနေ့ဒီကားလဲဆိုလို့ရှိရင်ဖြင့်သွားနေကြပုဂ္ဂိုလ်၊သွားပြီးသားပုဂ္ဂိုလ်၊ချမ်းသာရပြီးသားပုဂ္ဂိုလ်ကချမ်းသာလမ်းစဉ်ပြရတာပါလား။ဒါနာဖို့မဟုတ်ဘူး။မှတ်ဖို့တည်းမဟုတ်ဘူး။ဒီလမ်းကငါတို့လိုက်လို့ရှင်ဖြင့်ချမ်းသာစေချမ်းသာမှုရစေတဲ့စေတဲ့စိတ်ထားနဲ့မင်းမြန်ကြတာဖြစ်တော့နာရကမှတ်ပြီးတကလားအလုတ်ကိုတွင်ကြအောင်လုပ်ဖို့ကိုဒါစိတ်ထားကိုမှုချပါမှန်ပါဘာဖြစ်လို့လဲဆိုတော့ခဏကပြောရပါပြီတဲ့သူတို့ချင်းမဲကြဖြေစရာအကြောင်းကိုမရှိဘူးမှန်ပါခိစ္စပြီးပြီးသားလေမဲကြဖြေစရာအကြောင်းရှိဘူးဘာဖြစ်လို့ဒီကောင်ကဘာကမေးဖြေများလုပ်နေရပါလိမ့်မလို့ဆိုတာလဲခဏကပြောခဲ့လို့နောင်လာနောက်သားတွေဒီလမ်းစဉ်လိုက်ပါစီတို့ဆိုတော့လမ်းစဉ်လိုက်ဖို့ဟောလမ်းစဉ်ကမနောအမှတ်ပြီးဒီကလာကျင့်ခြင်းနဲ့လိုက်ရမယ်အမှန်ပါဘောပါဘောပါလမ်းစဉ်ကိုတော့မှတ်ရမယ်ကျင့်ခြင်းနဲ့လိုက်ရမယ်ဒါဘောဘောတန်တော်နေလိုက်လို့ရှင်းရှင်းဒုက္ခပဲနဲ့ဝေသွားလိမ့်မယ်ဟုတ်ပြီဘာလို့လဲအဲ့ဒါကဘုဘသံဃာနေဖို့လားသူဘာလို့သူပြပြီးဒီကလာလောကီတွေမှာလုံနေဖို့လားဆိုဥမသိတဲ့ပုဂ္ဂိုလ်ဟာသူခိုးချင်မလို့ပါဘူးမသိတဲ့ပုဂ္ဂိုလ်ကသိတဲ့ပုဂ္ဂိုလ်ကသူခိုးလိုက်လို့ရှိရင်ဟိုအောက်ကျပါမသိတဲ့ပုဂ္ဂိုလ်လုံးနေတာခုသိတဲ့ပုဂ္ဂိုလ်ကသူတို့ဒီလိုလုံးဝထမရဲ့ဆက်ရခြင်းဖြင့်အမြင့်အနိုင်ကျသွားတယ်သာဓုခိုးကြမလို့ပါဘူးသောတာပုရိသံသုံးဆောင်ကမြတ်နေပေမဲ့လည်းနိုင်တဲ့ဘက်ကိုသူပြေးခြင်းနဲ့ဝါဒနာလေးရဲ့ရှိတယ်ရှိပြီလားဘာမြတ်နေမှလည်းနိုင်တဲ့ဘက်ပြေးခြင်းနဲ့ဝါဒနာလေးရဲ့ရှိတယ်ဆိုတော့ဆရာကဘာဖြစ်လဲတော့ဆိုတော့ညောင်မျိုးချောင်းခုန်နေကြဖြစ်နေတယ်ကွာနော်ညောင်မျိုးကဘာလို့တက်သောတာပုရိသံဝါဒနာရှိတယ်ညောင်ကဘာမှချင်းပြေးတဲ့ဝါဒနာမရှိဘူးအခုမှာဝါဒနာပဲရှိနေတယ်ဆိုတော့မင်းတို့သိကြပါလားသိကြပါပါအဲ့ဒါကြောင့်ဆရာမကပိတ်ပင်ဟာဒီဆရာတွေကဘောတန္တရာကအုံဆုံးညာမဆုံးသေမဆုံးပူမဆုံးတဲ့အလုပ်တွေကိုဇတ်သိမ်းတဲ့အလုပ်ကိုယ့်လူကဖြန့်နေတော့ပူမဆုံးတဲ့အလုပ်ကိုသူခုံးမှထမရဲ့အုံဆုံးတဲ့အလုပ်ကိုသူခုံးမှထမရဲ့သေမဆုံးတဲ့အလုပ်ကိုသူခုံးမှထမရဲ့ဆိုတော့ပေါ်ပြောလိုက်တော့မှအော်ဒီလိုလိုရပေါ့မော်လားမော်လားဦးလားမော်ပါဗျာနည်းပေါ်တော့ကွာဒီလိုလိုရပေါ့လားဒီလိုလိုရတယ်ဆိုတော့သင်ချမ်းပေါ်ဦးလားမော်ပါဗျာ
ဒီလားလက်ရှိပြန်ပြီးဒီကရာနှလုံးသွင်းတဲ့ဒီလိုဆယ်ခုကိုတစ်ခုခုနှလုံးသွင်းမှသ
ဆိုတာတတဝန်ဒီနဲ့ပြောတာတဘောပါတဘောပါအဲ့ဒါကိုတဲ့ရောဂတော်ဒီနေ့ညပြောမယ်ဟမ်မှန်ပါမနေ့ကတော့ပရတော်ပြောခဲ့တယ်မှန်သူစဉ်ပင်မဖြစ်အောင်ခြေဆံပါသူစဉ်ပင်မဖြစ်အောင်ခြေဆံပါရောမရှုပ်လိုက်ပါနဲ့ဆိုတာမနေ့ကမှားရန်တခုတော်တော်လေးနဲ့ပြောခဲ့တယ်ဒီနေ့တော့လေနဲ့နဲ့ပဲပြောမှာပဲတဲ့ရောဂတော်ဖြစ်တဲ့ခန္ဓာခြေဆံပါရောဂါတွေပါလားအော်ရောဂါတွေပါလားဆိုတဲ့အကြောင်းမျိုးနဲ့ခြေဆံပါနော်မှန်ကြည့်လိုက်တဲ့အခါကျတော့ယောဂဟုတ်မဟုတ်ကိုတော့ဖြင့်ကြည့်လိုက်ရင်ပြပါလေထိုင်းနေမှတန်တယ်ပဲညောင်းလာတယ်ဟာဘာတော့မှဖြစ်เสียဟိုရောဂါပေါ့ဗျာခဏကဗျာရပါဗျာရောဂါတော့ဒီယောဂရှိလို့ယောဂထားလာညောင်းလာညောင်းဗျာဘုရားပြောသလိုနဲ့မဲတဲ့အခါကျတော့ရောဂါတော့ဒီလန်ကျေကျေပြီးနှလုံးသားအဲ့ဒီလိုမှောင်းနှလုံးမှောင်းနေနှလုံးသားရတဲ့အခါကျတော့ခန္ဓာကကျုပ်ဟာယောဂါဗျာဘုရားယောဂါဘုံကြီးယောဂါငယ်ကြီးဗျာဆိုတာခန္ဓာကပြောတယ်သဘောကျသဘောကျဘာလို့ပြောမလဲခန္ဓာကပြောတာဗျာတခါတခါကြီးကငါဘုရားလက်တဲ့မိုင်းနေဘုံမလို့ဘူးတဲ့ဘုရားယောဂါပြောလို့ရှင်တယောဂါပါလားလို့ရှိလိုက်ယောဂါပါလို့ရှိလိုက်တော့ဒုက္ခသစ္စာရှိဘူးဒုက္ခသစ္စာလို့ဆိုင်မှာမဆွဲ။တော်။ဒုက္ခသစ္စာမြင်တာ။သဘောပါဗလား။သဘောပါ။အဲခန္ဓာရရလာလို့ရှိရင်လည်းဘာမြင်လဲ။ဒုက္ခသစ္စာမြင်တာ။ယောဂမြင်တာ။ယောဂဘာသစ္စာလုံးမလိုက်တဲ့အခါကျ။ဒုက္ခသစ္စာ။အဲ့တော့ငါတို့မှာဟိုဆောင်ဒီပဲလေ။လူကခန္ဓာကကြီးတော့ဟိုပြန်လိုက်ဒီပြန်လိုက်။ဟာဘာဖြစ်လဲ။ယောဂထား။အဲ့ဒီယောဂထားနေပြီ။ယောဂထားနေပြီလို့သိအောင်လုပ်ပါလေ။ဒီယောဂဓာတ်ကိုသိလိုက်ခြင်းဖြင့်လည်းဒုက္ခသစ္စာကိုဒုက္ခသစ္စာငါကိုရှိလို့ငတိုင်းထွက်လာဒုက္ခသစ္စာမှကျိုးကဒုက္ခသစ္စာလို့ပြောတာပဲသရောကတော့ဆိုတော့ဒုက္ခပြောတယ်ရှင်းပါလားရှင်းပါဘူးအဲ့တော့ဟိုတဲ့အာနေခြင်းနည်းများရှိသလားဆိုတော့စောင်းနေရတယ်ငဲရရတယ်ရောင်းစားရရတယ်နဲ့ဟမ်ဟိုလေးစားချင်ရရတယ်နဲ့တရားလေးစားပြီးအံထိုးရတယ်နဲ့ဟာဘာဖြစ်နေကြတော့ယောဂါလေဗျာဒီလိုတော့ယောဂါကြီးကိုရှင်းမလားရှင်းပါမယုံလို့ချင်းငါကုရေငါကတော့ဆန်နေတပင်တပင်ဆွဲကြည့်တနည်းအားမှာတယောဂါရှိတယ်တပင်တပင်ဆွဲကြည့်သူ့ဉာဏ်ယောဂါလေးပါနာရီယောဂါလေးပါပါတာမပါဘူးလားအဲ့ဒါကောင်းမှုကလုံးမှာဖာရိစုနေတော့မေးရောဂါကိုတော့မှာကိုယ်ရင်ကိုယ်ကောင်မွေးတယ်တပင်ဒီမှဆွဲနှုတ်ကြည့်ကြဘာရပြမထင်တော့နာရပြနာရပြယောဂပြတာသဘောပါမလားသဘောပါဒါဖြင့်ကံတော်တော်လုံးမှာဘုရုပ်တဲ့ဝိရယောဂတော့သူသိရှိပြီးသားလားလို့သာတို့ကကြည့်ဖို့လိုတော့တယ်ကျမကြည့်ရတာဘာရတဲ့ယောဂအဲ့ဒါယောဂတွေ့လို့ရှင်မင်းကဒုက္ခသစ္စာတွေ့တာရှင်းမလားရှင်းပါယောဂတွေ့ရင်ဒုက္ခသစ္စာကိုဘာမင်းရင်နေပါဩဒီဆက်ရောဂါတော့ပါလားလောကတွေပါလားယောဂတွေပါလားလို့ဆိုပြီးကာရတာကြည့်နေနော်ကြည့်နေတော့ယောဂရဲ့ဒုက္ခသစ္စာကြည့်နေအမကတော့ဖြစ်တယ်မဖြစ်ပါနဲ့ဆိုတော့ကြားသေးလားမရပါဘူးအဲ့တော့မကြည့်လို့ရှိရင်တော့ယောဂကဒုက္ခနောက်ကဒေါမနကလိုက်မကြည့်ရင်တိုက်ပါလေဒုက္ခကမကြောင်းနာသလိုက်ရပြီးဒုက္ခပရိဝေလိုက်ပြီးကလည်းတည်းတမတ်တက်ပါတော့မလားဆိုရဲသွားတယ်အမဖြစ်စီလာပြီးကွာဟာယောဂတော်မကြည့်ဘူးဟာအာနန္ဒနေတယ်အဲ့ဒီရေကလေးနဲ့ဆောက်လာတဲ့ခါဒီတောင်းကမှာတက်ပါမလားအဆောက်ရှိနေတယ်ဆိုယောဂတော့ညာနဲ့မကြည့်ပဲနဲ့တခါတည်းယောဂနာကနေပြီးကလာဒုက္ခဒုက္ခပရိတွေပါနေသာသူလိုက်တယ်သဘောပါဘောသမဒုက္ခသစ္စာမြင်လာတာဒုက္ခနောက်ကဒေါမနကလိုက်တာလားလို့မြင်မှအဖြစ်သူစမ်းပါဒုက္ခနောက်ကဒေါမနကလိုက်တာခါဒုက္ခနောက်ကဒေါမနကလိုက်တယ်ဆိုတော့ဒုက္ခသစ္စာနောက်ကဒေါမနကလိုက်နေမှာဆိုတကူလုံးပြလိုက်မှာကျမချွတ်ချက်မရှိဘူးရှိသေးရဲ့ရှိပါတကူလုံးပြလိုက်မှာကျမဒီနေ့ဖြူလာလဲလိုက်ရုံမှာကျမခါလာလဲလိုက်ရမှာတော့တဲ့ရှင်ရှင်ကဆွနေတယ်ဟောလဲရမှာအခုတော့မင်းတို့က
ဘယ်နှဖြစ်နေတော့ဆိုတော့ရင်းကြီးစက်ညံတဲ့အဲဒီခါရနာရှိတဲ့ပုဂ္ဂိုလ်တွေရာများတဲ့ပုဂ္ဂိုလ်တွေစိတ်ဆိုးအလုပ်ပြကိုင်းပြပါနဲ့ရောဂါလည်းမင်းတို့ကတော့ပဲကြပြီသဘောပါသဘောပါရောဂါလည်းပဲကြပြီဆရာနဲ့ရှင်သာရိပုတ္တရာကဒီကနေ့ဘုန်းကြီးဒီလိုကြည့်လို့ရှိရင်သောတာပတိမရတယ်ကွာသူကသောတာပတိမရတယ်ဆရာတို့တော်ရရနေတယ်ဆိုတော့ဒါဘယ်နယ်လုံးကွာချမ်းသာနေပါလားကျန်ပါဘူးအဲ့ဒါသဘောကျ။သဘောကျ။ဒါဖြင့်သောကတော်ဆိုတဲ့ဥစ္စာကရုဆိုတာပါလိမ့်မယ်ဆိုတော့ဒီကုလုံးမှာယောဂတွေရှိနေပြီ။ယောဂတော်ဆိုတာလို့မှချက်ချင်းမှတ်ရမယ်။ဟုတ်ပါဘူး။အဲဒီယောဂလာတိုင်းလာတိုင်းယောဂတော်ပါလားလို့ဉာဏ်နဲ့ကြည့်နေ။အဲဒီယောဂပါလေ။ဒါလည်းယောဂ၊ဒါလည်းယောဂ၊ဒါလည်းယောဂ၊ဒါလည်းယောဂ။ဆိုပြီးကလာမှဒီလိုကြည့်နေတော့ယောဂရယ်။ယောဂသိတာရယ်။နှစ်ချက်သွား။မချက်ခါရဒုက္ခဒေါနကလိုက်သေးရလားမလိုက်တော့ဘူးအဲဒါယောဂါကိုသိညာတော့လေတဲ့ယောဂါမသိတဲ့ပုဂ္ဂိုလ်ကတော့ဘူးဒီကနာကိုကြီးကပင်ကုတ်ကယောဂါဒုက္ခသစ္စာလို့မသိတဲ့ပုဂ္ဂိုလ်ကြတော့ဘူးသောကပရိဒီဝါရီကုံလာတော့တာသူငါဖြစ်လဲကိုယ်ကလာတာကိုယ်ဖြစ်လဲလာတာရှင်းမလားရှင်းပါဘူးသူငါဖြစ်လဲကိုယ်ကလာတာမကိုယ်ဖြစ်လဲကိုယ်လာတာပဲဆိုတော့မနောစကားအပယ်လန်းရှင်ခံထားသလိုဖြစ်သူများဖြစ်တဲ့ငါပဲသွားမငါဖြစ်တဲ့ငါသွားမယ်ဒီလိုလဲရှင်ထားတာသိတယ်မတူဘူးလားတူပါဘူးအဲ့တော့မနောစကားကိုရမတိကိုပြောရတယ်ဓမျိုးလောဘချောင်မှုကြောင့်အပယ်ရတာကဓမျိုးပေါ်လာတာကကိုရမတိကိုအပယ်ရတာမျိုးပါလောဘချောင်မှုကြောင့်အပယ်ရတာတူပါဘူးအဲ့တော့တော်ချောင်းမှုကြောင့်ပဲကြရတာသာနာ။ကျေးဇူးပါ။ဒါရတော့ကွာ။ရောက်ဆိုပြီးတော့ကြရတာအူနာပါ။နာဘူးလား။အဲ့တော့မနက်ကလည်းဖြစ်ချင်းဖြစ်ကိုယ်ပဲဖြစ်ပါတော့။အမလောဘချွိုက်တာ။ဘာပြောတာတော့ကွာ။ကိုယ်ဖြစ်တာလည်းသူမသိဘူးလေ။ဘာမသိဘူးပြောလိုက်တာ။မှန်ပါဘူး။ကိုယ်ကရောက်လာရင်ဖြစ်ချင်းဖြစ်ကိုယ်ပဲဖြစ်ချင်ပါလေ။သူဖြစ်တာတော့ရောက်မကြည့်နိုင်ပါဘူး။ဟာဘောင်းလို့တော့ဆူလို့မရှုပ်လို့စိတ်ချမ်းသာတော့အဘောရဆက်ကြံဖြစ်ရိမ့်မိတလားကွာရှင်းနေတော့ဒါကအဲ့ဒီလောဘတွေဟာလေသူကသူ့ဆက်ကြံလို့လောဘလောက်တာလားသူ့ရောဂါကိုသူမမြင်လို့လောဘလောက်ရဲတာလားဆိုတာကမနက်ညစုံတွေးပါရောဂါကိုသူမမြင်လို့လောဘလောက်ရဲတာလားသူမမြင်တဲ့လောဘလောက်လောဘလောက်တာသူရောကသူငင်းတဲ့လောဘလောက်တော့ကိုလောဘအပြုခံရတဲ့ပုဂ္ဂိုလ်ကလည်းဟုတ်ရှာလိမ့်မယ်လို့လိုက်သေးလားကွာဟုတ်ရှာလိမ့်မယ်လို့လိုက်လို့ရှိရင်သူကတော့မသိဘူးတာပဲဟုတ်သူရောကသူမသိဘူးဟုတ်လားဟောကတာငဲ့တော့တယ်သူကသူရောကသူမနဲ့မချက်တော့ဘူးတပည့်ကြတယ်ဟုတ်ကြတာအော်ခင်ဆရာမဆရာကျင်းလာဆရာတွေဆိုပြီးတဏှာမှလည်းကံလို့ဆိုင်လောဘချောခံရတဲ့ပုဂ္ဂိုလ်ကလောဘချတဲ့ပုဂ္ဂိုလ်ကတော့ဒုက္ခကောင်းလာတာနဲ့ပဲသွားတယ်။ဒါနဲ့လောဘချတဲ့ပုဂ္ဂိုလ်ကပဲသွားလောဘချောခံရတဲ့ပုဂ္ဂိုလ်ကသိတာကွာ။ရိမ့်မိဗလား။အင်းဘုရားမြတ်ဝေလို့ရမယ်သင်ကြတော့ဒီဒီမှရအောင်ပါဘုရား။အဲ့ဒါမင်းတို့ကဘယ်နဲ့ဖြစ်နေတုံးပဲဆရာသမားကအမှန်ကန်နဲ့အရင်ကြကြပြောတော့ငါပြောနေကြတိုင်းကွာ။ဒီဘောမောင်ငါမကောင်ရင်ဖြစ်တယ်လို့ဖြစ်နေတာအကုန်တကန်းတော့ဒေါသကြောင့်ခြေကလည်းမကင်နိုင်ဘူးလက်ကလည်းမကင်နိုင်တော့နှစ်ယောက်ဆုံးအောက်ကျဘယ်သူသက်တာဒီဒီမှမသက်တာပါဗျာအဲ့ဒါမသက်တာရင်ညလိုက်နေဘူးမလို့သဘောကျသဘောကျဘယ်လိုမှတ်ကြမသက်တာလည်းလက်ကိုမလို့ပါဗျာမသက်တာလည်းညဆိုပါကွာဟမ်မသက်တာလည်းညကိုလိုက်ဖို့မလိုဘူးဆိုတော့ဘုရားပြောတာလည်းကိုယ်ရမ်းမယုံနဲ့ကိုယ်ကလည်းယုံကြည်လို့တဲ့တယ်ဟောပြောလို့တဲ့တယ်ရိမ့်မိဗလားကွာယောဂတော်တော်တွေနဲ့သုံးမအောင်ပေါ့ဒီလိုရှိတယ်မလားဖုန်းတော့ပြန်သိကုန်မသိဘူးဖုန်းတော့ပြောလို့ရှိရင်လည်းဘယ်လိုလုပ်ကမရတဲ့သူယောဂဒီမှာလည်းလောကလူသားကွာဟုတ်လားဒီကလေးကယောဂကတော့ကိုယ်တော့သိတော့သိပါရဲ့ဟိုဘက်ကနဲ့ကများကွာ
သွားကြတယ်သွားကြပါအောင်ခင်ကြတယ်မကြတယ်သိရင်ကြတယ်ကျောင်းကျကြတယ်ရှားပဲလဲသွားတယ်လဲဘူးလားအဲ့ဒါလဲတဲ့ခါကျတော့မသိလို့လည်းကြတဲ့ပုဂ္ဂိုလ်ကအပယ်သွားသိလို့လည်းခန္ဓာပုဂ္ဂိုလ်ကဟုတ်လားအတိတ်တာသွားဆိုတော့ဒါဘာဖြစ်လို့လဲဆိုသစ္စာပြတာသစ္စာမသိတဲ့အဖြစ်နဲ့သွားတာခန္ဓာသစ္စာပြတဘောပါတဘောပါကိုကနှစ်ယောက်လုံးကမသိဖြစ်တက်ပြီးပဲရောက်ကုန်တယ်ဘာလဲညာတော့မသိသိတယ်အဲ့ဒါမင်းတို့ကလည်းဒီကိုယ်တော့ဘယ်လိုကုန်းဖွဲ့ငယ်လည်းများသိယူရတာပဲတယောက်တယောက်ကကျင်ညာနာတဲရှိတယ်လာသေးတာမာဒီလိုရတဲ့ဘုန်းကြီးကညာဦးလာခဲ့တပည့်တော်ကိုယ်ရိုက်ပါတာဘုန်းကြီးကအေးဘုန်းကြီးကအောက်ခြေရောက်ချက်ချေလုတ်ပြီကွာမှန်ပါတယ်အောက်ခြေကမကဘူးနော်အောက်ခြေတွေကမလွတ်လို့ရှိရင်ဒီမှာပေါ်နေဦးမှာဟုတ်ပါတယ်ခုတော့အောက်ခြေရဲ့ဖြစ်ခြေဟုတ်နေတော့လွတ်နေတာပြုံကြရန်လို့အဓိပ္ပာယ်ရောက်ပါတယ်တဲ့ဥစ္စာကတော့ဘာတော့တလုံးကိုမပိုင်ကြတာဘောပါလားဘာမပိုင်လဲဘောကတလုံးကိုမပိုင်ဘူးဘောကတော့တလုံးခန္ဓာရှင်လေးဥဒ္ဓရာဟုတ်တာသူတို့တဲ့ပြောတဲ့ယောဂကတော်လားတဲ့နောင်လာနောက်ပန်းများဒီယောဂတော်ကြည့်ပြီးသောတာပန်ဒီဘက်စီတော်လို့ဟောတာလားဆိုတော့ကဲခပ်ပါအောင်နောင်လာယောဂကသောတာပန်ကိုဟောရပြန်ဘယ်နောက်ထိုးထိုးလို့ဟောတာဟုတ်ကဲ့လားဟုတ်ပါဘူးဟောတော့အမှားရဲ့ဒီတရားအမှားပြည့်စုံချာချာစစ်ပြီးထုတ်တော်မှာကိုယ်မှားတယ်သိကြီးနေတာကြီးမလားကြီးပါတယ်ကျတော့ဒီဘုရားမှားကြည့်တာမင်းမလေးတဲ့ပုဂ္ဂိုလ်ကမှားကြည့်တာပဲတဲ့ဒီတော့မှားနေပြီကွာမှားတယ်ပဲချုံပြီးကောင်းနေတယ်ရှုပ်နေပြီရှေ့ကျိုးလို့တော့ပြန်ရဖို့မြင်သေးရလားမှန်ပါဘူးဒါကဒီလမ်းမှပြန်ထုတ်ပေါ့နာဒီလမ်းတော့မတော်ပါဘူးအစပြောက်ပြီးထုတ်ရမှာပဲပြန်ထုတ်မှရမယ်ဒါကတော့ငါမသိမှားဘူးဟုတ်ဘူးလားတို့ကငါမှားတာပဲနဲ့နေကြပြီပါဘူးဒီလိုကနေလောက်နော်နောက်ပြန်ထုတ်ရနောက်ပြန်ထုတ်ရမှာမင်းတို့ကဆရာရင်းမဆုံးမနေတာကွာလွယ်ရမဟုတ်ဘူးလွယ်ရမဟုတ်ဘူးဆရာကဲဒါပြန်ဒီရောဂတော်တလုံးကိုမပိုင်လို့ရှိလို့ရှင်ဖြင့်လောဘချော်မှုလဲလက်ဆက်တတ်မှာမဟုတ်ဘူးမတတ်ပါဘူးဟုတ်လားလောဘလက်ခံမှုပေါ့မတတ်ပါဘူးအဲ့တော့ဘုရားကောင်းတော်မေဘယ်နဲ့ဖြေရလဲ။ဆရာဘတော်တလုံးညောင်းမပိုင်လိုက်တာ။ရှင်းမလား။ရှင်းပါ။ယောဂတော်တလုံးကိုသုဒ္ဓတော်မပိုင်ရပါဘူး။ဒါကိုဆက်တဲ့ပုဂ္ဂိုလ်လည်းမပိုင်ဘူး။လောဘလက်ခံတဲ့ပုဂ္ဂိုလ်ကလည်းမပိုင်ပါဘူး။ဖြစ်ချက်ပြေကောင်းမလား။ရှင်းမလားကွာ။ရှင်းပါလား။ဒါကြတော့ပြန်နောက်ကြတော့ကဲဆရာကကုရမကြီးကဟေးဒီယောဂကိုယောဂမှန်ပြီးမှယောဂမုံမှယောဂဆုံးတယ်ဟုတ်လားအဲ့တော့ယောဂကြောက်ချင်လို့ရှိရင်ဖြင့်ယောဂမှန်ပြီးမှယောဂမုန်းမှာကိုယောဂမုန်းမှာယောဂပြောက်ဟုတ်လားယောဂမေးနေပြောက်တာမဟုတ်လောဘချော်လုံးမပြောက်ဘူးလက်ခံနေလို့လဲမပြောက်ပါဘူးဘယ်နဲ့လုံလုံတာပြောက်ဘူးမဟုတ်ပါဘူးယောဂမှန်ပြီးအောင်တော့ဒီကမှယောဂမုန်းအောင်လောဘပြီးရယောဂဆုံးအောင်အဲ့ဒါယောဂကြောက်ချင်ဆုံးအောင်လိုက်ဟုတ်လားလောဘချော်လုံးမပြောက်လို့ပြောနေပါလေသောဘလက်ခံလို့မပြီးလို့ပြောနေပါလေပေါ်ပါလားပေါ်ပါဒါဖြင့်ယောဂဆုံးအောင်လဲရမယ်ဆိုတော့ကဆရာခင်ကုရမကြီးကသိချာဟောပါလေဒီရောဂတော့ဆိုတဲ့ဥစ္စာကွာတဲ့ဆရာခင်ကုရမကြီးကခေမန်လို့ဟောပါလေနော်အတော့ကံဝိရိယံခေမန်လို့မလားဘူးလားလားပါဗျာခေမန်ဆိုတဲ့ယောဂမရှိခေမတော့ဖြစ်မင်းရှိတော့ယောဂဘေးကိုအဲ့တော့ယောဂဆောင်းအောင်လည်းယောဂမရှိဘူးကွာယောဂဆောင်းအောင်လည်းပဲနဲ့နေကြလို့ရှင်ဖြင့်လောဘချောမှုရဲ့လက်ခံမှုရဲ့နှစ်ပြက်တဲ့ရှင်ပါဘုရားတဝကြတဝကြလောဘချောမှုရဲ့လက်ခံမှုရဲ့နှစ်ပြက်တဲ့အဲနောက်တော့ဒီလိုလုပ်ကြမင်းကပြောမှကြံလို့ရှင်အိုးကျွတ်တာသိထားပြီမင်းဘယ်နေတော့လာမင်းတော့ဟုတ်တော့ဆောင်ရမလို့ရှိနေမင်းကဘယ်နဲ့တော့ဆက်ပြီးတော့ဆောင်ရတော့ရေးနေကြပါကအမလေးဒါကဘာလို့လဲဆိုတော့ရှင်အောက်ကိုသူ့ကိုဖောက်အောင်ပြောပါတယ်
လူကြီးကလူကြီးကလည်းကိုသူခုတ်ဖို့မလိုပါဘူးဟုတ်လားလူကြီးကလူကြီးဆုံးလူကြီးနေနဲ့လူကြီးပြည်နေဖို့အရေးဟာကကိုလိမ္မာတဲ့ရေးပါဒါဖြင့်အောင်ကိုသာနာနေလို့ရှိရင်ဖြင့်မသိတဲ့ပုဂ္ဂိုလ်သာနာနေလို့ရှိရင်မသိတဲ့လောက်သွားရမသိတဲ့ပုဂ္ဂိုလ်တွေသွားရအောင်သွားရမယ်မသွားဘူးဟုတ်ပေါ်လာပေါ်ပါဆောက်ကြရည်ပါလားကွာဆောက်ကြပါဒါဒီလိုတော့ကွာတော့ဆိုင်တော့ပြီးတော့ပြီးလက်မခံနဲ့တော့သူချော်တော့မှာမယ်မဟုတ်ဘူးလည်းကဲမရတော့အဲဟုတ်ကြလိမ့်မယ်လောက်မနေနဲ့ဟုတ်ကွာအမကလည်းဟုတ်ကြလိမ့်မယ်လောက်မနေနဲ့ဟုတ်ကြလိမ့်မယ်ဆိုတော့ဥစ္စာကပါပြေတော်တော်ဆိုလို့ရှိရင်ဗျာတော့မောင်းကောင်ရင်ဖြစ်တဲ့အိပဲပဲပြန်ရအောင်အကောင်အောက်ကျေသေးသေးလွတ်နေတယ်ပေါ်လာပေါ်လာအောက်ကျေသေးသေးလွတ်ရင်ဒီဝမ်းမဖြစ်ဘူးနှကောင်အောင်ပြိကြပေါ်လာပေါ်ဒါဖြင့်သူရောတာဖြစ်တာကိုမကြည့်ရင်ကိုသူကိုရောတာဖြစ်တာသူမကြည့်ရင်လို့ရှိရင်ကိုရောတာကိုသိမ့်မရသူများသိမ့်ရောမရဘူးပေါ်လာပေါ်လာကိုရောတာဒီရောအမိသိမ့်မရပါသူငါတော့ချော်လို့မရပါဘူး။သူငါပြောတာလေရက်ကောင်ကြီးယုံနေလို့ရောမဖြစ်ပါဘူး။ဟုတ်ကဲ့ဒီကရရန်တိုက်တယ်လို့အောက်မဲ့နေနဲ့နော်။ရှက်နေရပါဒါရင်ယောဂမြောင်ကြီးကျမယောဂမြောင်ကြီးဆိုတော့ခန္ဓာကိုယ်ရရားရားနာနာအောင်းအောင်းကောင်းကောင်းကောင်းတာလေယောဂပဲပေါ့။မှန်ပါဘူး။ဟိုအဲ့လိုကောင်းလိုက်တာဆိုတော့ဥစ္စာလေယောဂပဲ။အဲ့လိုကောင်းလိုက်တာလေယောဂပဲ။ဟဲ့အဲ့ဒါကောင်းတာယောဂလို့ဆိုရတော့ဆိုသိနာမိတာကိုကွာသိနာမိရဆိုတော့ကုသိုလ်လားကုသိုလ်လားအကုသိုလ်ပါအကုသိုလ်ယောဂကြီးတဘောကြတဘောကြပါကောင်းပြီဒါဖြင့်စိတ်ကအာရုံပေါ်လာသေးတာဖြင့်ခန္ဓာကိုယ်ကယောဂစုကြီးတွေကဖြစ်လာတော့ဒီလိုယောဂတွေစုနေတာသူကဘာဘွားလာပြီးထူးထူးရှင်ရှင်ပြတာဘူးကြီးကိုဖြင့်ယောဂငိမ့်တယ်လို့မယူလိုက်ပါနဲ့ရှင်းမလားရှင်းပါသူကဘာဘွားလာတယ်ဘူးကြီးကိုဖြင့်ယောဂနည်းနည်းမှာရှုမှုချက်ဖို့တော့ယောဂပဲထွက်ပါဘောလားဘောပါဘုရားမိကပါပါလိမ့်ကွာယောဂပဲဆိုတော့ဘောလားဘောပါဘောရီဟာရီဆောင်းထားရတယ်ကွာယောဂပါယောဂတော့ဆောင်းထားရတယ်ဟိုလေဟိုတော်ကြီးတွေကကုညရတယ်ကွာနောက်ပါတော့ကုညရပါခေတ္တကသူယောဂရှိလို့ယောဂနဲ့ဆိုင်ရတယ်ကပုံဆောင်ထားရတယ်ဆိုတော့ဘောနေတော့ယောဂတော့သိကြတယ်မသိကြဘူးလားဒါပြန်နေနေတရားမှာယောဂရှိရသိမှုသိနံပါတ်ယောဂမောအောင်ညံလိုက်ဖို့သိနံပါတ်ယောဂပြုတ်ခြင်းအဆုံးလိုက်ပါအဆုံးလိုက်ခြင်းဖြင့်ဒီငယ်လေးကိုဆောတာနဲ့ကိုမကြမ်းပါဘူးကိုလက်ခံလို့လည်းကိုမကြမ်းပါဘူးကိုကကိုသိမ်းမှကိုကြမ်းမှပဲဆိုတာရှင်းတော်ပြီပါပါလားဒီလိုရှိနေရင်တော့ဒီပါတ